ောက်တိုဘာ20ရက်နေ့ကဓမ္မမြို့မှာကျင်းပတယ်။စတေဂျင်မြောက် Be Beautiful Be Yourself Fashion Show ပွဲကိုတက်ရောက်လာတဲ့အနုပညာရှင်တွေထဲမှာဒကိုရာဂျွန်ဆန်နဲ့ရှာယာလဘော့ကိုပါဝင်ပါတယ်။ Global Down Syndrome Foundation ကဦးဆောင်ကျင်းပတဲ့ဒီပွဲမှာရမငွေမြင့်တင်ပြီးယောဂခံစားနေရသူတွေကိုအခမ်းအနားကျင်းပတဲ့အနေနဲ့အနုပညာရှင်တွေပါဝင် Down ယောဂခံစားနေရသူတွေလည်းပါဝင်လမ်းလျှောက်ခဲ့ပါတယ်။ပင်နဘက်တာဖယ်ကမှာပါဝင်သေးဆောင်ထားတဲ့ဒေါင်းယောဂဖြစ်နေတဲ့မင်းသားဇက်စကော့တင်နဲ့ကိုလင်းဖဲရယ်တို့ဟာကွိုင်နစီဂျုံးစ်အက်ဆပ်ရှင်နဲ့အဗိုကစီအဝတ်ဆုရခဲ့ပါတယ်။ဒီသူဟာဘဝကိုပြောင်းလဲစေတဲ့ဦးဆောင်မှုကိုအိမ်မက်ပြုတဲ့သူပါ။ဂျုံးစ်ကရဲ့ပင်နဘက်တာမှာရှိုင်ယာလဘောနဲ့ဒဂိုတာဂျွန်ဆန်တို့ပူးတွဲသေးဆောင်ခဲ့ပြီးဂျွန်ဆန်ကတော့ဂော့စတင်ကိုသူ့ဘဝမှာတွေ့ခဲ့သူတွေထဲမှာဖြစ်စရာအကောင်းဆုံးနဲ့ပွေဖက်ခြင်းစရာအကောင်းဆုံးသူဖြစ်တယ်လို့ဆိုပါတယ်။တခြားပွဲကိုတက်ရောက်လာတဲ့ထိတ်တန့်တွေထဲမှာတော့ဟက်တာ ဂရီဟမ်, ဂျယ်ရမီ ရန်နာနဲ့ ဂျီမီ ဖော့စ်တို့ပါဝင်ပါတယ်။